အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့နာယကသတင်းစာဆရာကြီးဟန်တာဝီဝင်းတင်ဟာအပီလာ22ရက်နေ့မနက်6နာရီခွဲအချိန်ကရန်ကုန်စေယုံကြီးအထူးကျမဲ့ကုသဆောင်မှာကွယ်လွန်သွားပါတယ်ဒီသတင်းကိုတော့ဥညင်ငယ်ပေးပို့ထားပါတယ်ခင်ဗျာလူ့ခွင့်ရေးနဲ့ဒီမိုကရေစီရေးမှာဆန်းဆန်းတမန်ဆောင်ရွက်ခဲ့သူအဖြစ်ထင်ရှားတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့နာယကဟန်တာဝီဝင်းတင်ဟာဦးအစုပ်နှလုံးကြောက်ခဲ့ရောဂါတွေနဲ့မက်လအတွင်းကစပြီးတော့ဆေးရုံမှာကုသမှုခံယူရင်းကနေဧပြီလ22ရက်နေ့မနက်6နာရီခွဲမှာတော့ရန်ကုန်ဆေးရုံကြီးအထူးကျမဲ့ကုသဆောင်မှာကွယ်လွန်သွားခဲ့တာဖြစ်ပါတယ်။ဟန်တော်ရီဦးဝင်းတင်ကွယ်လွန်သွားတဲ့အတွက်အထူးဝန်းနဲ့ကြည်ကွဲရတယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဘာဝင်နိုင်ငံရေးလှုပ်ရှားသူတွေကပြောပါတယ်။ဒီမိုကရေစီအားစုနောက်ပြီးတော့လူလာရေးနောက်ပြီးတော့လူခွေစသဖြင့်ပေါ့နော်တိုက်ပွဲဝင်နေတဲ့ဒါအမှန်အကိုကျိုးဆိုတော့ကိုအနှစ်နာခံပြီးတော့ဆောင်ရွက်သွားတဲ့တော့ဆောက်ဖြစ်တဲ့ရှိခဲ့ပါလာပြီးတော့အဖွဲ့ချုပ်မှာအတူတူဆောင်ရွက်သွားတဲ့ကောင်းဆောင်တို့ဆုံးရှုံးသွားတဲ့အတွက်လည်းအဖွဲ့ချုပ်တွေကမှကဒီကေဒီမိုကရေစီအစုအတွက်ရောအထူးသဖြင့်တိုင်းရင်းသားများအတူတူပေါ့နော်ကျွန်တော်ကငြင်းငြင်းရေးဆောင်ရွက်ခဲ့တယ်မှာတော့အဲတော့ဒါသူရဲ့ကောင်းတယောက်ပေါ့နော်ဆုံးရှုံးသွားတယ်လို့ပဲဝန်ကြီးချုပ်ကပဲမှတ်ယူပါတယ်in user တွေလေးစားစရာတွေအတု user တွေအများကြီးကျွန်တော်တို့မှာကြံခဲ့တယ်အဲ့တော့ဒီလိုမျိုးဟိုအထင်ကြီးရပုံကိုအများလေးစားတဲ့ပုံကိုချစ်ခံရတဲ့ပုံကိုတယောက်ဆုံးရှုံးသွားရတဲ့သိဆုံးသွားတဲ့အတွက်အများကြီးကျွန်တော်တို့မှာဆုံးရှုံးမှုတွေနဲ့ကြုံတွေ့ရတယ်အခုမြေမကြမချင်းကိုသူ့အတွက်အမှတ်ရစရာတွေဂုံယူပွဲစရာတွေအထိမ့်မှတ်တွေကျွန်တော်တို့တတ်နိုင်တယ်များလို့ဖို့ကျွန်တော်တို့ကြိုးစားသွားပါမယ်ကွယ်လွန်ချိန်မှာအသက်85နှစ်ရှိပြီဖြစ်တဲ့ဦးဝင်းတင်ဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစတင်တူထောင်မှာပါဝင်ခဲ့သူဖြစ်ပြီးဗိုလ်လုံးမှုဆောင်အဖွဲ့ဝင်ဖြစ်တော်ဝင်ထမ်းဆောင်ခဲ့ပါတယ်။နိုင်ငံရေးလှုပ်ဆောင်မှုတွေကြောင့်စစ်ဆေးရကသူ့ကို1989ခုနှစ်ကနေ2008ခုနှစ်ထိအနည်း20နီးပါးဖမ်းဆီးထောင်ချခဲ့ပါတယ်။ဦးဝင်းတင်အတွက်ဝန်ထမ်းချင်းမှတ်တမ်းရေးနိုင်မှုအတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးချုပ်နဲ့ပြည်လန်းယူတန်ခမ်းမတို့မှစီစဉ်ထားရှိပါတယ်။ဟန်တာဝီဦးဝင်းတင်ရဲ့ရုပ်ကလေးကိုရေဝေးတုတ်တံမှာထားရှိမှာဖြစ်ပြီးစာပနအခမ်းအနားကိုတော့ဧပြီလ23ရက်နေ့နေ့လယ်12နာရီကနေညနေ5နာရီထိပြုလုပ်ပြီးကုသွင်းတကြိုမှာဖြစ်ပါတယ်။ဟန်တာဝီဦးဝင်းတင်ဟာ1930ပြည်နယ်မှာပဲခူးတိုင်းဒေသကြီးကျိုးပင်ကောင်းမြို့မှာမွေးဖွားခဲ့ပြီးတော့1953ခုနှစ်မှာတော့ရန်ကုန်တက္ကသိုလ်ကနေအင်္ဂလိပ်စာပေခေတ်သစ်ရာဇဝင်နဲ့နိုင်ငံရေးသိပ္ပံဘာသာတော်နဲ့ဝိဇာပွဲရရှိခဲ့ပါတယ်။ဦးဝင်းတင်ဟာစာပေလောကနဲ့နိုင်ငံရေးလောကမှာထင်ရှားသူတစ်ဦးဖြစ်ပြီးတော့သူကွယ်လွန်သွားတာဟာမြန်မာပြည်အတွက်ဆုံးရှုံးမှုတစ်ရပ်ဖြစ်တယ်လို့နိုင်ငံရေးလှုပ်ရှားသူတွေကပြောပါရယ်ကျွန်တော်ညီငယ်ပါခင်ဗျာ